မိမိတို့ရဲ့နျူကလ িয়ার လက်နက်တွေဟာမိမိကိုမိမိကာကွယ်ရေးအတွက်ကိုပဲရည်ရွယ်ပြီးတရုတ်ကိုတိုက်ခိုက်ဖို့မချင်းချောက်သေး၍ကမ္ဘာနိုင်ငံတွေအနေနဲ့ဘာမှကြောက်စရာမလိုဘူးလို့ပေကျင်းအစိုးရကပြောပါတယ်။တရုတ်ရဲ့နျူကလ িয়ার လက်နက်တိုက်ဟာရခဲမျှော်မှန်းထားတာထက်ပိုမှုမြန်မြန်ဆန်ဆန်ကြီးထွားလာနေကြောင်းဝါရှင်တန်ကဒီသတင်းပတ်ထဲမှာသတိပေးလိုက်ပြီး2030ခုနှစ်အရောက်မှာစီရေးဖြူအမျိုးနျူကလ িয়ার ထိပ်ဖူးပေါင်း1000ကျော်ထိရှိလာနိုင်တယ်လို့ပြောကြားလိုက်ပါတယ်။တရုတ်နိုင်ငံဟာသူ့ရဲ့နျူကလ িয়ার လက်နက်တိုက်ကိုအမေရိကန်ကရခဲမျှော်မှန်းထားတာထက်ပိုမှုတွက်လက်စွာထုတ်လုပ်နေကြောင်းပင်တဂွန်စစ်ဌာနချုပ်ကကြန်တာရီးနေကထုတ်ပြန်တဲ့အစီရင်ခံစာမှာဖော်ပြခဲ့ပါတယ်။တရုတ်ဟာ2023ခုနှစ်မေလထိအောင်စီရေးဖြူအမျိုးနျူကလ িয়ার ထိပ်ဖူးပေါင်း900ကျော်ပိုင်ဆိုင်ထားပြီးရခဲမျှော်မှန်းထားတာထက်ကျော်လွန်သွားကြောင်းတရုတ်စစ်အင်အားနဲ့ပတ်သက်ပြီးနှစ်ပတ်လည်အစီရင်ခံစာမှာကာဝေးရေးဝန်ကြီးဌာနကပြောကြားခဲ့ပါတယ်။အခုချိန်ထိအောင်အမေရိကန်ဟာနျူကလ িয়ার ထိပ်ဖူးပေါင်း3,800ခန့်ပိုင်ဆိုင်ထားပြီးရုရှားရဲ့အကြမ်းဖျင်းပိုင်ဆိုင်မှု4,500ထက်နည်းနေကြောင်းနဲ့တရုတ်ကလက်ရှိ410ခန့်ပိုင်ဆိုင်ထားတယ်လို့စတော့ဟ်အခြေစိုက်နိုင်ငံတကာငြိမ်းချမ်းရေးသုတေသနအဖွဲ့ရဲ့အဆိုအရသိရှိရပါတယ်။